မင်္ဂလာပါရှင်ကျမမိုးမြင့်စင်မှာ TVB ရုပ်မြင့်သံကြားရဲ့ည၈နာရီသတင်းလေးကိုတင်ဆက်ပေးပါရမရှင်။ဖန်စီကန်သတင်းထောက်၃ယောက်ကိုနမ်ဆန်မြို့နယ်မှာပြောင်းလဲအမှုဖွင့်လိုက်တဲ့သတင်း။ထိုင်းစစ်အစိုးရကတရားမဝင်အလုပ်သမားပြည်ထောင်ဆိုင်ရာဥပဒေကို6လဆိုင်းငံ့မယ်ဆိုတဲ့သတင်း။မှတ်ပုံမတင်ထားတဲ့ဖုန်း SIM card 6တန်းကျော်ကိုဇူလိုင်လ၁ရက်နေ့ကနေစပြီးလုံးဝပိတ်သိမ်းလိုက်တဲ့သတင်း။ဒီသတင်းတွေနဲ့အတူထူးခြားတဲ့မြမသတင်း၊ကမ္ဘာသတင်း၊အားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာပါရှင်။တီဘောအချင်းတောင်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ DVB နဲ့အေယာဝတီသတင်းတောက်၃ယောက်တို့ကိုတီဘောမြို့နယ်မှာအမှုဖွင့်ထားရကနေနမ်ဆန်မြို့နယ်မှာပြောင်းလဲအမှုဖွင့်လိုက်ပါတယ်။အမှုအခင်းဖြစ်သွားတဲ့နေရာနဲ့တွေ့ရှိတဲ့နေရာစီရင်စုကတီဘောတရားသူကြီးရဲ့အပိုင်မဟုတ်တဲ့အတွက်နမ်ဆန်မှာပဲပြန်ပြီးအမှုလက်ခံပေးရတာပါလို့နမ်ဆန်မြို့နယ်ရက်တက်ဖွဲ့မှုရဲမှူးဇော်မင်းကပြောပါတယ်ဖန်စီကန်သတင်းတောက်တွေကိုလာမယ့်ဇူလိုင်လ17ရက်နောက်ဆုံးထားပြီးရုံထုတ်ဖို့ရှိနေတာပါဒါပေမဲ့တီဘောအချင်းတော်ကနေကားနဲ့3-4နာရီခရီးလာရောက်ပြီးနမ်ဆန်မှာတရားရုံထုတ်ရမှာဖြစ်လို့လမ်းခရီးလုံခြုံရေးစိတ်မချရတာကြောင့်အထက်ကိုတင်ပြထားတယ်လို့လည်းရဲမှူးဇော်မင်းကပြောပါတယ် DVB သတင်းတောက်ပြစ်ဖို့အောင်ကိုမိသားစုဝင်တွေကဒီကနေ့တီဘောထောင်မှာတွားရောက်တွေ့ဆုံခဲ့တာမှာသူတို့အနေနဲ့ကျမကြီးကောင်းတယ်လို့ပြောတဲ့အကြောင်းတွားရောက်တွေ့ဆုံခဲ့တဲ့သူ့ရဲ့ဖခင်ကပြောပါတယ်ရှင်။သူကတည်းကတော့ကျန်းမာမှာရှိတာလေ။ကျန်းမာရေးစင်းနေရတဲ့ခက်ကြောင်။ဘာမှမပြီးပါဘူးစိတ်မကူဘူး။ကျန်းမာရေးလည်းကောင်းတယ်။စားရင်းကောင်းရင်းပြောတယ်ဘာမှစိတ်မကူပါဘူး။တို့တို့တွားတော့ဘုံပြည်ပြည်နဲ့ထောင်ပိုင်းလေးပါတဲ့သဘောပေါက်ပါလေ။ TNL မှာမူရစေဝါတွေမီးရှို့ဖျက်ဆီးတဲ့တဲ့တင်တွားယူပြီးပြန်လာတဲ့ DVB သတင်းတောက်နှစ်ဦးနဲ့ ARV သတင်းတောက်တဦးတို့ကိုဂျော်လာ26ရက်နေ့ကတက်မတော်စစ်ကြောင်းကနေနမ်ဆန်တီဘောကားလမ်းမှာဖမ်းဆီးပြီးမတရားအသင်းများအဥပဒေပုံမှန်ဆက်ခွန်တင်တဲ့အမှုဖွင့်ထားတာဖြစ်ပါတယ်ရှင်တက်မတော်ကသတင်းတောက်သုံးဦးကိုမတရားအသင်းများအဥပဒေပုံမှန်ဆက်ခွန်တင်တဲ့ဂျော်လာ26ရက်နေ့ကဖမ်းဆီးထိန်းသိမ်းထားခဲ့ပါတယ်အဲ့ဒီလိုမျိုးမတရားအသင်းများအဥပဒေပုံမှန်ဆက်ခွန်တင်တဲ့ဖမ်းဆီးထိန်းသိမ်းခံလိုက်ရတဲ့သတင်းတောက်တွေဟာပုံမှန်ဆက်ခွန်တင်ကဖွင့်ဆိုပြဋ္ဌာန်းထားတဲ့အချက်အလက်တွေနဲ့မကိုက်ညီဘူးလို့ပထမအကြိမ်ပြည်သူ့လွှတ်တော်မှာဒီမတရားသည်များအဥပဒေ The Unlawful Associations Act ကိုရုတ်သိမ်းပေးဖို့အဆိုတင်ခဲ့တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးသိန်းညွန့်ကပြောဆိုလိုက်ပါတယ်။တေချာပြန်ကြည့်တဲ့အခါမှာမိလူမဆိုမတရားသည်ဝင်ဖြစ်ရင်အဲ့တော့တရင်မကြီးကသူ့ရောကမတရားသည်ဝင်မှာမဟုတ်ပဲ။နော်ဒါတစ်ချက်ဒီဥပဒေနဲ့အကျိုးမဝင်တော့ဘူး။အဲ့ဒီအသင်းရဲ့အစည်းအဝေးကိုဝင်ရောက်ဆင်နွှဲရင်နော်အရင်ဆုံးကမတရားအသင်းဝင်ဖြစ်နေဒုသင်းအစည်းအဝေးဝေရောက်ဆင်နွှဲနေသူတို့ကအစည်းအဝေးကိုတတ်တတ်တာမဟုတ်ဘူးဟာလားဒီမွေးစေဝါနေနေပြခန်းနဲ့ပတ်သက်ပြီးတည်င်းတတ်ယူတာပြီးတော့အဲ့ဒီအသင်းသက်ငွေတွေရိတ်ခါတွေငွေပေးရမှာရိတ်ခါပေးရမှာထောက်မှန်ခြင်းရယူခြင်းတောင်းဆိုခြင်းပြုရင်နော်ဒီဥပဒေရဲ့အင်္ဂါရပ်တင်နဲ့ဒင်းမီဒီယာဓမ္မသုံးအောင်တည်င်းတတ်ယူတာနဲ့ကတော့နော်ဘယ်သူမှအကျုံးမဝင်ဘူးအဲ့တော့ဥပဒေပြဋ္ဌာန်းရဲ့အတိုင်းပြောရရင်တော့နော်ဒီတည်င်းမီဒီယာမှာ၃ယောက်ကိုเนาะအခုလို့ပေါ့ဟို18တင်းနဲ့အရေးယူမဲ့စာเนาะဒီပြန်လဲပြီးတော့လွတ်ပြေးလိုက်တာအကောင်းဆုံးပါပဲလို့ကျွန်တော်မြင်ပါတယ်သတင်းမီဒီယာဥပဒေပုံမှန်ခုနှစ်ဖွင့်ဆိုချက်မှာသတင်းမီဒီယာသမားတဦးဟာစစ်မှတ်ဖြစ်ပွားရေးဒေတာအရေးအခွင့်အဓိကယုံအများပြည်သူဆန္ဒပြရာနေရာဒေတာတွေမှာသက်ဆိုင်ရာတာဝန်ရှိအဖွဲ့အစည်းကသတ်မှတ်ထားတဲ့စည်းကမ်းတွေနဲ့အညီသတင်းရယူနိုင်တယ်လို့ဖွင့်ဆိုထားပါတယ်ဒါပေမဲ့သက်ဆိုင်ရာတာဝန်ရှိအဖွဲ့အစည်းဆိုတာဘလို့အဖွဲ့အစည်းဖြစ်တယ်ဆိုတာကိုပေါ်လွင်ဖို့အမြန်ပြင်ဆင်သင့်တယ်ဒါမှမဟုတ်ဤဥပဒေကိုအမြန်ရေးဆွဲသင့်တယ်လို့ဥပဒေပညာရှင်တွေကပြောဆိုထားပါတယ်မတရားသည်များအဥပဒေကို1908ခုနှစ်ကိုလိုနီခေတ်ကပြဋ္ဌာန်းခဲ့တာဖြစ်ပြီးသတင်းမီဒီယာဥပဒေကိုဦးသိန်းစိန်အစိုးရလက်ထက်2014ခုနှစ်မတ်လထဲမှာပြဋ္ဌာန်းခဲ့တာဖြစ်ပါတယ်ရှင်ပသိမ်မြို့နယ်မှာသွေးလွန်တုပ်ကွေးဖြစ်ပွားသူ106ဦးအထိရှိလာပြီးတဦးသေဆုံးပါတယ်ဒီသတင်းကိုတော့တော်စင်မျိုးပေးပို့ထားပါတယ်ရှင်မိုးရလီစတင်ကြီးမိုးရလိုက်နေပူလိုက်အချင်းတွေကြောင့်ချင်းပေါပွားတာမြင်မလာတာနဲ့အတူချင်းနဲ့ပတ်သက်တဲ့ရောဂါဖြစ်ပွားမှုတွေအားလည်းမြင်မလာပါရဲအဲ့ဒီလိုရာသီဥတုအချင်းတွေဖြစ်ပွားနေတာကြောင့် ARD တိုင်းဒေသကြီးပသိမ်မြို့နယ်မှာတွဲလွတ်တုပ်ကွေးဖြစ်ပွားမှုတွေမြင့်တက်လာပါရဲစေကုသခံယူရတဲ့လူနာဟာလည်းတရားကြော်တိရှိလာပြီးသေဆုံးသူတဦးရှိခဲ့တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်ပါရဲယူရတော့ပသိမ်ကဒီဇင်ဘာထဲမှာပေါ့နော်ဖြစ်ပွားမှုကနည်းနည်းငယ်ပြန်တက်လာဟုတ်လားတော့အခုလက်ရှိဒီနေ့ဒီဆိုရင်တရားဆိုရင်တရား6ယောက်တရား6ဖြစ်ပါပြီတရားတရားပါနော်အဖြစ်များတော့ဒီကြက်ပေါင်ရွာတဲ့အများကြီးဖြစ်တယ်ဒ
ခဏတည်းကျွန်တော်ဒီဘက်ကနေဟိုတိုင်းရလဲဆင်းသွားတယ်ခရံလဲဆင်းသွားတယ်ပြီးတဲ့ခါကျမြို့နယ်ကလဲဆင်းကြဝင်နေလို့လုပ်နေတယ်ချင်းပေါက်ပွားတာမြန်မာစီတဲ့ရာဒီဥတုအခြေအနေဟာရာရီတိုင်းဒေသကြီးတစ်ခုလုံးမှာတွဲလွန်တုပ်ကွေးဖြစ်ပွားမှုတွေမြန်မာလာနေပါတယ်ပသိမ်မြို့နယ်ကလဲတိုင်းအတွင်းကတွဲလွန်တုပ်ကွေးဖြစ်ပွားမှုမြန်မာတဲ့မြို့နယ်တစ်ခုဖြစ်နေပါတယ်တော့ပသိမ်ရဆိုတာတဖြည်းဖြည်းပေါ့ကျွန်တော်အရင်ကအဖြစ်များတဲ့မြို့နယ်ထဲမှာသူကနောက်ကနေလိုက်နေတယ်အခုတော့တဖြည်းဖြည်းရှေ့ကိုကျော်တက်လာတယ်ကျွန်တော်တော့ဘူးကျွန်တော်ကာဗွန်နေလေးလုပ်နေကိုခြေုံမြင့်ဆောင်ရလည်းရှိပါတယ်သူနဲ့အုပ်ချုပ်ရတယ်အများကြီးပံ့ပိုးပါတယ်လောလောဆယ်မှာတော့အခုလောလောဆယ်တော့ကျွန်တော်ဒီမြို့ကာဗွန်နေလေးလုပ်နေကိုမြို့ပေါ်မှာလည်းလုပ်နေတယ်ဆိုတော့ဒီပြိုင်နေတဲ့မှာတော့ team တစ်ခုကကျွန်တော်ဒီချက်ပေါင်းကြီးရပါလဲကျွန်တော်ကာဗွန်နေလေးလုပ်နေဆောင်ရလည်းရှိပါဒီနေ့မှာလက်ရှိမှာမြို့ပေါ်ရီထက်ကျေးလက်ဒေသတွေမှာအဖြစ်များနေတာကြောင့်ဆေးရုံအယောင်နောက်ကျပြီးအသက်ဆုံးရှုံးမှုဖြစ်မှာကိုစိုးရင်ရပါတယ်ဒါကြောင့်လည်းပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့ဒါကိုထိန်းချုပ်ဖို့ကြိုးစားတဲ့အနေနဲ့ယောဂဖြစ်ပွားမှုမြင်မာတဲ့ဒေတာတွေကိုကွင်းစင်ပြီးအသိပညာပေးတာရေတိုလောင်တဲ့ရေအိုးရေစည်းတွေမှာအပိတ်စည်းခတ်တာခြင်စည်းပြန်နာတွေကိုပြုလုပ်နေပြီးဒါတွေကိုကြည်ကြဲပြန့်ပြန့်ဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါရယ်ကျွန်တော်တော်စင်မျိုးပါခင်ဗျာမွန်ပြည်နယ်ရေမြို့နယ်ပြည်သူ့ဆေးရုံမှာမိုးရသည့်ကာလတွဲလွန်တုပ်ကွေးယောဂဖြစ်ပွားသူကလေး59ဦးတက်ရောက်ကုသခံနေတယ်လို့မွန်ပြည်နယ်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကပြောပါရယ်အသက်9နှစ်ကနေ15နှစ်အတွင်းအဖြစ်များကြပြီးလက်ရှိအချိန်အထိသေဆုံးသူမရှိသေးဘူးလို့မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကကျန်းမာရေးမှုအဆင့်1ဦးမင်းတင်စောဦးက DVB ကိုပြောပါရယ်ရေမြို့နယ်အတွင်းမှာကျန်းမာရေးဦးစီးဌာနအနေနဲ့တခြားစေတနာ့ဝန်ထမ်းအဖွဲ့တွေနဲ့ပူးပေါင်းပြီးသွေးလွန်တုပ်ကွေးယောဂဖြစ်ပွားခဲ့တဲ့နေအိမ်နဲ့အနီးအနားပတ်ဝန်းကျင်တွေမှာဖုံးသွင်းလဲဆစ်လုပ်ငန်းခြင်စေးမုတ်တာနဲ့ပိုးလောက်လန်းသေးဆေးခတ်တာတွေယောဂနှိမ်နင်းရေးကာကွယ်ရေးအဖြစ်အချိန်မြင့်လှုံ့ဆောင်ပေးနေပါတယ်ရေးမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့2009ခုနှစ်ကနေ2016ခုနှစ်အတွင်းမှတ်တမ်းတွေအရ2011ခုနှစ်မှာတော့သွေးလွတ်တုပ်ကွေးဖြစ်ပွားမှုလုံးဝမရှိခဲ့ပဲ2015ခုနှစ်မှာသွေးလွတ်တုပ်ကွေးဖြစ်ပွားမှုအများဆုံးနှစ်ဖြစ်ပြီး900နီးပါးဖြစ်ပွားခဲ့ပေမဲ့သေဆုံးသူမရှိခဲ့ဘူးလို့ဆိုပါတယ်ရှင်လယ်သမားတွေအနေနဲ့နစ်နာမှုရှိခဲ့ရင်အမနာနဲ့တိုင်သာတိုင်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကပြောပါတယ်အောင်ဆန်းဦးသတင်းပေးပို့ထားပါတယ်ရှင်။တောင်သူများရဲ့ကြုံတွေ့နေရမြန်မာနိုင်ငံလူဦးရေ80ရာခိုင်နှုန်းဟာတောင်သူလယ်သမားတွေဖြစ်တဲ့အတွက်လယ်သမားတွေရဲ့အခက်ခဲတွေကိုအစိုးရဝန်ကြီးဌာနအနေနဲ့ဦးစားပေးလှုပ်ဆောင်ဖို့လိုသလိုလယ်သမားတွေအနေနဲ့လည်းနစ်နာမှုရှိခဲ့ပါကအားနာမနေပဲဝန်ကြီးဌာနနဲ့လွှတ်တော်ကိုအချက်လက်ခိုင်ခိုင်မာမာတင်ပြပြီးတိုင်ကြားဖို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကတိုက်တွန်းပြောဆိုလိုက်တာပါ။ဒါကဝင်ရတယ်။စိတ်ကူးစင်ချင်းကိုလည်းပြည်သူများလည်းဆိုင်နေတာ။ဒီလိုတွေကအချက်လေးပါ။ဘာလို့လဲ။ဘာလို့လဲ။ဒီနန်းရှင်ရဲ့ကျွန်တော်တို့ကိုယ်စားလှယ်ကအခုမြေမွှေးရှင်ဘုရားတတိယရာစံကောင်းနေတာတိုင်းလေးရဘာမှအမှန်အတရားလူနဲ့တောင်းနဲ့နာမည်နဲ့တတိယရာတိုက်ပုံပုံနဲ့ကိုယ်နာမည်နဲ့လိပ်စာနဲ့ပတ်ပုံနဲ့တခြားတာကျွန်တော်စီလည်းမြင်ပြီးဝိညာဏနဲ့တောင်းလို့တတိယရာလုပ်ပြီးဒါအောက်ရှင်မှာတကယ်ဖြစ်ပြတယ်ဖြစ်ပြတယ်ဇူလန်လာ3ရက်နေ့မှာဒုတိယကြိမ်ကျင်းပတဲ့ပြည်သူ့လွှတ်တော်ပြင်ဆင်မှုပုံမှန်အစည်းအဝေး25ရာမြောက်နေ့မှာပြည်သူ့လွှတ်တော်ကလည်းဒေါ်ချိုချိုမင်းမြတ်နဲ့လေယာမြေလုတ်ပိုင်ခွင့်ဝယ်ယူထားတဲ့တောင်သူတွေငွေရေးကြေးအစဉ်ပြေစေဖို့တက်ဆိုင်ရာကြေးရွာလယ်စီအဖွဲ့ရဲ့ထောက်ခံချက်နဲ့လုတ်ပိုင်ခွင့်လက်မှတ်ဝယ်ယူထားသူရဲ့နာမည်နဲ့စိုက်ပျိုးစိတ်ချင်းွေထုတ်ပေးဖို့အစီအစဉ်ရှိမရှိမေးခွန်းနဲ့ပတ်သက်ပြီးလွှတ်တော်ဥက္ကဋ္ဌကအခုလိုပြောဆိုခဲ့တာပါလက်ရှိချိန်မှာတော့မြန်မာနိုင်ငံနှံ့ကတောင်သူတွေအနေနဲ့မေးရဝယ်ယူပြီးအမည်ပြောင်းဖို့ပုံစံခွန်လျှောက်ထားရမှာမရရှိတဲ့အပြင်စိုက်ပျိုးစိတ်ချင်းွေထုတ်ယူရမှာလဲအလွဲတကူမရရှိတဲ့အတွက်ဌာနဆိုင်ရာတွေမှာငွေကျပ်9000နီးပါးအကုန်ကျခံပြီးမှရရှိနေတယ်လို့မေခွန်းရှင်တော်ချိုချိုကဆိုပါတယ်လယ်စီရဲ့ထောက်ခံချက်တွေဒီရေကြောအရှုပ်ရမှုတွေထောက်ခံချက်တွေနဲ့စိုက်ပျိုးစိတ်ချင်းွေကထုတ်ချေလို့မရတဲ့အတွက်ကြောင့်မို့လို့တောင်သူတွေဟာစိုက်ပျိုးစိတ်ချင်းွေတွေကိုလေကူးချုံးဝဲစာရရှိရေးအတွက်လေယာဉ်ဖြင့်လုတ်ပိုင်ခွင့်မှာမိမိတို့ရဲ့အနာမြပတ်ဖို့ရတဲ့အေကားကို9000ဝန်းနေတဲ့သိန်းခွဲနှုတ်အထိပေးဆောင်လို့မှဒီလေယာဉ်ဖြင့်လုတ်ပိုင်ခွင့်မှာမိမိတို့ရဲ့ဒီဟိုနာမည်တွေပတ်ဖို့ရအတွက်စောင့်ရင်းနေရတာဖြစ်တာဖြစ်ပါတယ်မြန်မာနိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေအရအမည်ပြောင်းဖို့ပုံစံခွန်လျှောက်ထားမှုကိုခွင့်ပြုပေးဖို့မဖြစ်နိုင်သေးဘဲလွှတ်တော်ကိုတင်ပြထားတဲ့2012ခုနှစ်လေယာဉ်မြေဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းရေးဆွဲပြဋ္ဌာန်းပြီးမှသာလုံဆောင်ပေးနိုင်မှာဖြစ်တယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနဒုတိယဝန်ကြီးကပြောပါတယ်2012ခုနှစ်လေယာဉ်မြေဥပဒေကိုပြင်ဆင်တဲ့ဥပဒေကိုပြည်သူ့လွှတ်တော်မှာအကြီးပြုပြဋ္ဌာန်းပြီးပါကလွှတ်တော်ကိုယ်တိုင်မေးမြန်းထားတဲ့လေယာဉ်မြေလုပ်ပဲ권ရရှိတဲ့သူတွေလေယာဉ်မြေလုပ်ပဲ권ကိုရောက်ချပုံစံတည်းလေငါရံပေးကကြီးလို့လေကူက6ဆောင်ရွားနိုင်မယ်လေယာဉ်မြေအတွက်အခွင့်အရေးကောင်းပါကိစ္စရံများအပါဝင်လိုအပ်တဲ့ပြဋ္ဌာန်းချက်တွေကိုစီမံဆောင်ရွားနိုင်ပြီးတော့ new grade နဲ့ဒုက္ခဝင်တွေကို
ဥရီပေါ်ထွက်လာပါကအစင်ပြေသွားမယ်လို့ဝန်ကြီးဌာနဘက်ကပြောဆိုထားပြီးမယ်မြန်မာနိုင်ငံရဲ့80ရာခိုင်နှုန်းသောတောင်စုတွေအတွက်ဥပဒေမပေါ်ပေါင်းပြီးကြားကာလအတွင်းမှာနေစဉ်ကြုံတွေ့နေရတဲ့တောင်စုလယ်သမားတွေရဲ့အခက်အခဲတွေကိုဝန်ကြီးဌာနအနေနဲ့အကောင်းဆုံးဖြေရှင်းပေးဖို့ကိုလည်းပြည်သူလူထုအခွင့်အရေးတိုက်တွန်းခဲ့ပါတယ်ကျွန်တော်ကတော့အောင်ဆန်ပါ ဒီနေ့အမကန်လုပ်ငန်းအကောင့်ထဲပေါ်ဖို့ရှေ့ပြေးစမ်းသပ်ချက်အစီအစဉ်တွေကိုလှုပ်ဆောင်သွားဖို့ရှိပါတယ်ဒီသတင်းကိုတော့ယူပါအောင်ပြပို့ထားပါတယ်ရှင်ကျွန်မနိုင်ငံအခြေစိုက်ဆုံးဖို့အမကန်လုပ်ငန်းနဲ့ပူးပေါင်းပြီးစပါးအထွတ်နှုန်းကိုအခုနှစ်စိုက်ပျိုးရာသီကစပြီးဆောင်ရွက်သွားမှာပါဒါယီးလ်ဘေ့စ်ပေါ့ယီးလ်ဘေ့စ်ဆိုတာကလည်းတေကဟိုပုံမှန်သူကညောင်တုံးမှာစပြီးတော့စ
tangwe bo da wo thuru tamat mi tamat bi lo shi lo shin bi myan nong da ga bo ma ni ja kwe law le phi phi nong da law le phi phi me tya wo bo le ama nga tangwe tya wo အဲ့ဒါဆက်လို့မလို့ကျွန်တော်ပြောနေ။နိုင်ငံကကအသင်းနဲ့ဆက်ပြောထုတ်လုပ်တဲ့လုပ်ငန်းတွေမှာကျဆီဆုံးရှုံးမှုတွေအတွက်အာမခံစနစ်ရှိပေမဲ့မြန်မာနိုင်ငံမှာတော့အသင်းနဲ့အာမခံလုပ်ငန်းမရှိသေးပါဘူး။ကျွန်တော်တို့အတိုင်းပြည်ရဲ့အဓိကလိုအပ်ချက်အနေနဲ့ဆိုရင်အာမခံစနစ်ကလိုအပ်တယ်။ဒီအာမခံစနစ်မရှိလို့ပဲ FBI အနေနဲ့ဒီ layer survey ကဏ္ဍမှာဝင်လာနေလို့ကျွန်တော်မြင်တယ်။ပြည်တွင်းရောပြည်ပလုပ်ငန်းရှင်အနေနဲ့ရင်းနှီးမြှုပ်နှံမယ်ဆိုရင်ဆက်ပြောလိုက်ပြီးတော့မှသူတို့ကချီးလိုက်မယ် contract farming လုပ်မယ်ကျူးလူလုပ်မယ်ပြီးတော့မှဒီရာသီဥတုဖောက်ပြန်လို့ဆုံးရှုံးသွားရင်သူတို့ရဲ့ယင်းကြီးရဲ့ငွေအားလုံးဆုံးရှုံးနိုင်တဲ့အတွက်ကြောင့်မလို့သူတို့အနေနဲ့ဒီပတ်စံကိုမရင်းကြတာပေါ့နော်အဲ့လိုအာမခံပေါ်ပေါက်လာမယ်ဆိုရင်ခုန contract farming ဆိုတာလည်းပို့ပြီးအစီအမံကြေကြေပြန့်ပြန့်လုပ်လာမယ်ဒါသူတို့အကြောင်းတဲ့ကြောင့်ပျက်စီးဆုံးရှုံးနိုင်ကြီးကမြန်မာနိုင်ငံမှာတစ်ကမ္ဘာလုံးဆက်အနေနဲ့ဒုတိယနေရာမှာရှိနေပါတယ်အင်ဒီဂျင်အိန္ဒိယနိုင်ငံမှာ weather interface အာမခံလုပ်ငန်းကိုကြေကြေပြန့်ပြန့်ဆောင်ရွက်နေပြီးတိနဲ့ပျက်စီးတာတွေဖြစ်လာရင်နှစ်နာရီအတွင်းပေးရောင်းနိုင်အောင်စီစဉ်ထားကြပါတယ်ဒီနဲ့အာမခံလုပ်ငန်းကိုအကောင့်ထဲပို့ဖို့အတွက်ပြီးခဲ့တဲ့လကပြည်သူ့လွှတ်တော်ကဒီပြုခဲ့ပါတယ်ကျွန်မကယူပါအောင်ဝင်ပါ NLD အစိုးရအနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုမလုံဆောင်နိုင်တော့တဲ့အခြေအနေမှာရှိနေတယ်လို့ယူဆတဲ့အတွက်နိုင်ငံရေးအဖွဲ့၅ဖွဲ့က2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းရေး NLD အစိုးရကိုတရားစွဲဖို့ပြင်ဆင်နေပါတယ်2008အခြေခံဥပဒေဖြတ်သိမ်းပေးဖို့လက်ရှိအစိုးရအဖွဲ့ကိုတရားစွဲဆိုဖို့နိုင်ငံရေးအင်အားစု၅ခုကကိုယ်စားလှယ်15ဦးဟာတရားလိုပြုလုပ်ပြီးတော့မြန်မာနိုင်ငံရဲ့အုပ်ချုပ်ရေးမြို့တော်နေပြည်တော်ကောင်စီနယ်မြေကဒက္ခိဏမြို့နယ်တရားရုံးမှာတရားစွဲဆိုဖို့ဇူလိုင်လ4ရက်နေ့ကရောက်ရှိလာခဲ့ပါတယ်ဒီလိုရောက်ရှိလာခဲ့ပေမဲ့ရုံးချင်းတိုင်းမှာအဖွဲ့ဝင်15ဦးကိုစားတာဝန်ယူတက်ရောက်ပေးမဲ့ကိုယ်စားလှယ်ဟာအရေးပေါ်ကျန်းမာရေးချို့တဲ့သွားတာကြောင့်ကိုယ်စားလှယ်မလွှဲအပ်နိုင်သေးတဲ့အတွက်တရားစွဲဆိုနိုင်ခြင်းတော့မရှိသေးဘူးလို့တရားစွဲဆိုမဲ့ကိုယ်စားလှယ်15ဦးအဖွဲ့ဝင်ဦးဒေးဗစ်လှမြင့်ကပြောပါတယ်ရှင်ဒီလိုမျိုးအခြေခံဥပဒေကအဲ့ဒါတအုံလုံးနီးပါးကိုပြန်ပြင်လောက်အောင်ဘူးပဲကျွန်တော်တို့ဒါလိုအပ်ချက်တွေအားကြီးပြည့်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေပဲအော်ကျွန်တော်တို့ကဒီနေ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုတစ်ခါကဟလာကျွန်တော်တို့ပေါ့နော်ဒီဖြတ်သိမ်းစစ်ဆိုကြောင်းကျွန်တော်တို့ကဒါပြည့်ပြည့်ကြောင်းပေါ့ဒါကိုကျွန်တော်တို့ကတစ်ခါတရားစွဲဆိုတစ်ခါကလည်းဖွဲ့စည်းပုံအခြေခံဥပဒေကိုအသိရေးဆွဲဖို့လည်းကျွန်တော်ခိုင်ဆောင်သွားပြည်ထောင်စုအစိုးရနဲ့တိုင်းဒေသကြီးအစိုးရကိုမီဒီယာကနေဝေဖန်ထောက်ပြပြောဆိုခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာဟာမနေ့ကထုချေဖြေရှင်းခဲ့ရပါတယ်။ထုချေလွှာတင်ဖို့ကိုပါတီဗဟိုအလုံးမှုဆောင်အဖွဲ့အတွင်းရေးမှုအဖွဲ့ဝင်ဦးဝင်းထိန်ကညွှန်ကြားခဲ့တာလို့ဒဂုံမြို့နယ်မဲဆန္ဒနယ်အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးကျော်စရာက DVB ကိုပြောပါတယ်။မနေ့ကတိုင်းလွှတ်တော်ဥက္ကဋ္ဌနဲ့သွားတွေ့ပြီးနှုတ်နဲ့ပဲပြောလို့ကျွန်တော်လည်းနှုတ်နဲ့ပဲဂရုပေးခဲ့တယ်လို့ဆိုပါတယ်။အထူးကားကတော့မီဒီယာနဲ့တွေ့တဲ့အခါထိမ့်သိမ့်သိမ့်ပြောဖို့ဆိုရှယ်မီဒီယာတွေမှာထိမ့်သိမ့်သိမ့်ရေးဖို့ပါလို့ဦးကျော်စရာကပြောပါတယ်။ဦးကျော်စရာဟာဇွန်လ26ရက်နေ့က RFA သတင်းဌာနနဲ့ဆက်သွယ်မေးမြန်းတာမှာနိုင်ငံရဲ့စီးပွားရေးနှေးကွေးတာအစိုးရကိုလွှတ်တော်ကထိန်းချောင်းမှုအားနည်းတာစတဲ့အချက်တွေကိုပြောဆိုခဲ့တာဖြစ်ပါတယ်။ဦးကျော်စရာဟာရန်ကုန်တိုင်းဒေသကြီးလွှတ်တော်ဗန္ဒာရေးစီမံကိန်းနဲ့စီးပွားရေးကော်မတီအတွင်းရေးမှူးတာဝန်ယူထားသူလည်းဖြစ်ပါတယ်။ပါတီဝင်တွေအနေနဲ့အစိုးရနဲ့ပါတီကိုဝေဖန်ရမှာအချက်အလက်မှားရင်အရေးယူမယ်လို့ဂျွန်လနောက်ဆုံးဘက်ကပြုလုပ်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့တတမအကြိမ်ဗဟိုကော်မတီအစည်းအဝေးမှာပါတီတာဝန်ရှိသူတွေကပြောထားပါတယ်။နိုင်ငံတော်အတိုင်းအမြန်ပို့ကိုဒေါအောင်ဆန်းစုကြည်ရဲ့အစိုးရတက်တဲ့တစ်နှစ်ပြည့်မိန့်ခွန်းမှာဆိုရင်လည်းပြည်သူတွေအနေနဲ့အစိုးရကိုတည်တည်ချာချာလေ့လာဖို့ဝေဖန်သင့်တာဝေဖန်ဖို့ပြောကြားခဲ့ပါတယ်ရှင်။
မြန်မာနိုင်ငံအတွင်းကဒေသအသီးသီးမှာမူရစေဝါတွေပြန့်နှံ့နေတာဟာနိုင်ငံရေးစည်းရေးနဲ့ပတ်သက်နေတယ်လို့ SSPP SSA ရှမ်းပြည်တပ်မတော်ရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားလိုက်ပါတယ်ခွန်စောဦးသတင်းပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းကျေးရီမြို့နယ်ဝဟိုင်းဒေသမှာဌာနချုပ်ဖွင့်လှစ်ထားတဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ရဲ့ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးဆိုင်းစုကအခုလိုပြောကြားလိုက်တာပါဒီမူရေးစေဝါနဲ့ဒီတွင်းမှာပြန့်နှံ့နေတာကဒီကျွန်တော်တို့ကနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီဟာရှိနေတယ်လို့ကျွန်တော်တို့ကမြင်ပါတယ်ဒါကနိုင်ငံရေးနဲ့ပတ်သက်တဲ့ဟာဟိုဟာဟို PC တချို့လေကျွန်တော်တို့ကမြင်တယ်ပြီးတော့ဒါ CA နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတိုင်းပြည်ကိုပြည်သူလူထုတွေကိုမျိုးတွန်းအောင်ပြီးတော့ကျွန်တော်တို့ကပြည်တွင်းမှာဒီရှမ်းပြည်တဲမှာပြန့်နှံ့နေတာကိုကျွန်တော်တို့ယူဆပါတယ်ဒေတာအတွင်မူရေးစေဝါတိုက်ဖြတ်ဖို့ဆိုရင်နေမြေတည်ငြိမ်အေးချမ်းမှုနဲ့အားလုံးပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့လည်းဆိုပါတယ်ဒီမူရေးစေဝါတက်ဖြည့်ရေးလုပ်တဲ့နေရာမှာကျွန်တော်တို့အစီအမံချက်ချထားတာတော့ခုနကျွန်တော်တို့ကထုတ်ပြန်ထားတဲ့အချက်လေးပုံမှန်လေးပြောထားတာရှိပါစင်ခေါ်မှုတွေကဘာရှိတယ်ဆိုတော့ကျွန်တော်တို့ကဒီနေမီဒေတာမှာအေးချမ်းမှုမရှိဘူးတိုက်ပွဲဖြစ်နေတယ်ပေါ့နော်နောက်ဒီငွေရေးကြီးကြီးဘတ်ဂျက်ပေါ့နော်ပြီးတော့လေအဖွဲ့အစည်းတွေကလည်းများတဲ့ခါကျတော့အဖွဲ့အစည်းတိုင်းအဖွဲ့အစည်းတိုင်းကျွန်တော်တို့ဘီတူစီတွေများလဲအဖွဲ့အစည်းတိုင်းပြီးတော့လေဒီငင်းချမ်းကြီးအဖွဲ့အစည်းတွေများအားလုံးအငင်းချမ်းရေးမဖြစ်တဲ့အဖွဲ့အစည်းတွေများလုံးကျွန်တော်တို့တာဝန်စာရွက်စာတမ်းတွေထုတ်ပြီးတော့ကျွန်တော်တို့ဟိုပေးထားတယ်အဓိကကျတော့ဟိုနေမီဒေတာမှာအေးချမ်းမှုလို့ရပါတော့ပြီးတော့ဒီလိုလေပက်ဆုံမှာပူပေါင်းဆွေးနွေးမှုလို့ပါတယ် SSPB SSC အနေနဲ့တို့တို့ထိန်းချုပ်နေမီအတွင်းက2014ကနေ2019ခုနှစ်အထိဖန်ဆင်းရမိတဲ့မူရင့်စေဝါတွေကိုအပြည့်အစုံရာမူရင့်စေဝါလွဲသုံးစားမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနေအထိမ့်မှန်နေဖြစ်အခုနှစ်ဇွန်လ26ရက်နေ့ကပထမဆုံးချိန်မိရှုဖြစ်စည်းခဲ့ပါတယ်။အဲ့လိုဖြစ်စည်းတာကိုထောက်ခံတယ်လို့ဒေတာမြန်တွေကဆိုပါတယ်။မူရစီဝါဆိုတော့ဒီမှာတမဟိုကြောက်စရာပိုကောင်းတယ်။ဟိုဂျီဆန်ထက်ဟိုကြောက်ဖို့ကောင်းတာပေါ့။ဂျီဆန်ဆိုတော့တလုံးပိတာနဲ့ဟိုတရေရောက်ပြတ်ထီတာ။ဟိုမူရစီဝါဆိုတော့သွန်းဆွဲရနဲ့ဟိုသူ့မိပနေရောအကုန်လုံးနေတုတ်ခါနေပေးတာပေါ့။ဟိုအင်းတိုင်းဟိုကြီးရွာအဆင်ပိုင်းကဘာလုံးတော်မှအဲ့မျိုးအမျိုးမျိုးနေဟိုအန်တဖြစ်နေတာဒါပေမဲ့ဒီလိုမျိုးဖြစ်စီရဟိုတိုက်ပွဲတစ်ခုအောင်မြင်လို့ပြီလို့ဆိုတော့အနေနဲ့မြင်တော့တာပါဒေတာအတွင်းကမူရင့်စေဝါတက်နာကိုခတိရရောက်ရှော့ချနိုင်ဖို့အတွက်အစိုးရပါဝင်တက်ဆိုင်ရာအဖွဲ့အစည်းအသီးသီးနဲ့ပြည်သူလူထုတို့လက်တွေ့ကြပူးပေါင်းဆောင်ရွက်မှုအားနည်းနေပါသေးတယ်ကျွန်တော်ခွန်စောဦးပါကုလသမဂ္ဂအချက်အလက်ရှာဖွေရေးမစ်ရှင်အဖွဲ့ကိုပြည်ဝင်ခွင့်ငင်းပယ်ထားတဲ့အတွက်မြန်မာနိုင်ငံအပေါ်မလေးရှားနိုင်ငံကအရေးယူဆောင်ရွက်မှုတွေလှုပ်ဆောင်မှုရှိတယ်လို့မလေးရှား The Star Online သတင်းမှာဖော်ပြပါဗျ။မလေးရှားအစိုးရအနေနဲ့မြန်မာနိုင်ငံကိုလူသားချင်းစာနာမှုအရာဒါမှမဟုတ်တန်တမာရေးအရေးယူမလားဆိုတာကိုနိုင်ငံသားရေးဌာနစီကနေအကြံရယူမယ်လို့မလေးရှားဒုဝန်ကြီးချုပ်ဒေါက်တာအာမက်ဇာဟေဟာမီဒီကသတင်းစာရှင်းလင်းပွဲမှာပြောပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးထဲမှာစီကံတမတ်ချက်နဲ့စိုက်ကယ်စီးနင်းခွင့်ရဖို့ကယ်ရီပြေးဆွဲသူတွေတမကဖွဲ့စည်းပြီးစုပေါင်းတောင်းဆိုသွားမဲ့တဲ့င်းကိုတော့ကိုအာကာကအခုလိုပေးပို့ထားပါတယ်ရှင်။စိုက်ကယ်ကယ်ရီပြေးဆွဲသူတွေစုပေါင်းဖွဲ့စည်းမဲ့တမကကိုရွှေပြည်သားမြို့နယ်မှာစတင်ခြေပြုဖွဲ့စည်းမှဖြစ်ပြီးတခြားစိုက်ကယ်ကယ်ရီများပြားတဲ့မြို့နယ်တွေဖြစ်တဲ့ဒဂုံမြို့သစ်တောင်ပိုင်းမင်္ဂလာတုံနဲ့လှိုင်သာမြို့နယ်တွေမှာလည်းပူးပေါင်းလှုပ်ဆောင်သွားမှာပါ။အဲ့ဒီတမကကနေတမတ်စီကံချက်နဲ့အညီရန်ကုန်မြို့တွင်စိုက်ကယ်စီးနင်းခွင့်ရအောင်တောင်းဆိုသွားမယ်လို့ဆိုပါတယ်။ရန်ကုန်မြို့တော်စီမင်းသားနယ်နိမိတ်ထဲကစိုက်ကယ်တွေကိုဇူလိုင်လ၁ရက်နေ့ကစပြီးဖမ်းဆီးအရေးယူရမယ်လို့ထုတ်ပြန်ထားတဲ့အတွက်အခုလိုစူပေါင်းတောင်းဆိုကြဖို့စီစဉ်တာဖြစ်ပါတယ်။ကျွန်တော်နိုင်ငံမှာတမကနဲ့ပတ်သက်ပြီးတော့ဟိုဖွဲ့စည်းခွင့်တရားဝင်ပေးရတာအလို့သမားတမကဆိုတဲ့အတုံးထုံးနဲ့ပဲပေးရတယ်ဆိုတော့ကျွန်တော်စိုက်ကယ်ဒီမားဒီကလွတ်လပ်စွာတင်းမင်းဖွဲ့စည်းခွင့် FU ရတော့ကျွန်တော်ကဒီတမကယူကျွန်တော်ကရက်တည်နေတယ်။ဒါကြောင့်လဲဆိုတော့ဒီမှာတမကတရားနဲ့ကျွန်တော်လှုပ်ရှားမှသာလေဒီမှာလူပေါင်းလေ3000ကျော်4000လောက်ဆိုင်ကစီးနင်းနေတဲ့အခါမှာကျွန်တော်ဒီတက်မကကနေပြီးတော့ဒီလှုပ်ရှားမှုတွေကိုဥဆောင်ပြီးတော့လှုပ်သွားနိုင်အောင်လို့ရည်ရွယ်ပြီးတော့ဒီတက်မကကိုဖွဲ့စည်းတာပဲဖြစ်ပါတယ်။လက်ရှိမှာတော့ဆိုင်ကယ်တွေစီးကံတက်မချက်နဲ့စီးနင်းခွင့်ရဖို့ဆိုင်ကယ်ကယ်ရီပြည့်စွဲသူ3000လောက်ရှိနေတဲ့ရွှေပြည်သားမြို့နယ်မှာကော်မတီတရက်ကိုဖွဲ့စည်းထားပြီးလှုပ်ရှားဆောင်ရွက်နေပါတယ်။ဒါပြင်ဆိုင်ကယ်တွေကိုစီးကံတင့်ချက်ဖန်စီရင်ဖြစ်ပေါ်လာနိုင်တဲ့နောက်ဆက်တွဲပြဿနာတွေကိုလည်းစာတမ်းပြုစုပြီးတိုင်းဒေသကြီးလွှတ်တော်ကိုတင်ပြသွားမယ်လို့ဆိုကြပါတယ်။ငါဥဆောင်ကော်မတီ9ဦးရဲ့ဟိုနာ15ဦးကော်မတီရဲ့လုပ်ငန်းကော်မတီရဲ့ဆိုပြီးတော့ဖွဲ့လိုက်တယ်15ဦးလုပ်ငန်းကော်မတီကဂိတ်တွေရှိတဲ့နေရာတွေမှာဂိတ်အကြီးဆုံးဂိတ်တွေပေါ့နော်အဲ့ဂိတ်ကြီးကလူတွေအဓိကထားပြီးတော့ပေါ့နော်ဂိတ်ကြီးတွေကိုအဓိကထားပြီးတော့ဥဆောင်ကော်မတီဖွဲ့လိုက်တာပါဒီစီကံသတ်မှတ်ချက်နိုင်ငံတော်ကပြဋ္ဌာန်းထားတဲ့စီကံသတ်မှတ်ချက်ကိုတော့ငါတို့လိုက်နာပြီးတော့ဒီကို
အတင်းအထဲမှာဖမ်းဆီးတာတို့နောက်ပြီးကျတော့နေအိမ်တွေမှာထားလိုင်စင်ရှိရှိမရှိဖမ်းဆီးတော့မယ်ဆိုတဲ့ဟာယူတော့ငါတို့ဟိုဘာတော့ကာကွယ်တဲ့အနေနဲ့တို့တွေတောင်းဆိုမယ်ဆိုပြီးတော့ကျွန်တော်တို့တွေဒီဖွဲ့ဖွဲ့စည်းရဖြစ်လိုက်တာပါဆိုင်ကယ်ကိုစီကံတင်းကျပ်ဖမ်းဆီးမဲ့တဲ့ရင်တွေကြောင့်ဆိုင်ကယ်ကယ်ရီပြည့်စွဲသူတွေစိုးရိမ်မှုတွေရှိနေကြပြီဇူလိုင်လ3ရက်နေ့ထိကတော့တင်းတင်းကျပ်ကျပ်ဖမ်းဆီးတာမရှိသေးပါဘူးကယ်ရီမားတွေကိုဖမ်းမယ်လို့ပြောတဲ့ဒီဆိုင်ကယ်တွေတိတ်မဲ့ပြောပြီဟုတ်ပြီကယ်ရီတမားတွေအများစုအလုပ်လက်မဲ့ဖြစ်လာရင်လုပ်ငန်းဆောင်တာတွေပေါ်ဆောင်လာတာရှိပြီလားဒါတွေအများကြီးစဉ်းစားရတော့မယ်မရှိဘူးဆိုရင်ဒါခိုးစိုးလူလိုက်တွေစာဝင်တွေကျတဲ့လိုင်းနဲ့လုံးကြမှာပဲလုံးလာလို့မှုရင်းထူပြောလာလို့ရှိရင်ကျွန်တော်ပြည်သူပဲပြစ်ပဲဖြစ်နေဦးမယ်အဲ့တော့ဥပဒေတစ်ခုထုတ်ပြန်မယ်ဆိုရင်အောက်ခြေမှာရှိတဲ့လူတွေနဲ့ကိုက်ညီမှုရှိမရှိဘူးရေငုံလေးတာတင်တယ်။ဆိုင်ငယ်ဖမ်းမယ်စီးမယ်ဆိုတော့ကျွန်တော်တို့စာပွင့်နေခက်ခဲရှိပါတယ်။ခက်ခဲရှိတာကျွန်တော်အမိအကြီးမှဆိုရင်ဆေးရုံဒါဆိုရင်မာနမဒီကြမ်းမဆိုင်ငယ်ဖမ်းမယ်ဆိုတော့ကျွန်တော်ဗတ်ဒီကလေးကြောက်ရည်တော့ခက်ရှိပါတယ်။ရန်ကုန်မြို့တော်စီမံသားအနေနဲ့ဒီထက်မှာဆိုင်ကယ်စီးနင်းကွင်းကိုတက်မတော်အစိုးရလက်ထက်ကလေးကရပ်ဆိုင်းထားခဲ့တာဖြစ်ပါတယ်။လက်ရှိအစိုးရလက်ထက်မှာတော့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တူကဆိုင်ကယ်စီးနင်းကွင်းနဲ့ပတ်သက်ပြီးလွတ်တော်မှာမေးကိုမေးမြန်းခဲ့ပေမဲ့စီးနင်းဖို့ခွင့်မပြုခဲ့ပါဘူး။ကျွန်တော်အာခါပါ။ထိုင်းနိုင်ငံရောက်တရားမဝင်အလုပ်သမားတွေကိုဖမ်းဆီးနိုင်နေဖို့အတွက်ဇွန်လ22ရက်ကထုတ်ပြန်ပြီးဇွန်လ23ရက်မှာစတင်ကျင့်သုံးခဲ့တဲ့ BE 2019အလုပ်သမားဥပဒေပါပုံမှန်၄ခုကို6လကြာဆိုင်းငံ့ထားမဲ့အကြောင်းထိုင်းစစ်ကောင်စီအစိုးရကဒီကနေ့နေ့စွဲနဲ့ထုတ်ပြန်ကြေညာပါတယ်။ဇွန်လ၄ရက်နေ့ကထိုင်းနိုင်ငံတည်ငြိမ်အေးချမ်းရေးအဖွဲ့ခေါ်စစ်ကောင်စီအစိုးရရဲ့အစည်းအဝေးအပြီးအခုလိုဆုံးဖြတ်လိုက်တာလို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးဝင်းထိုင်းစုဝါရီကသတင်းတောက်တွေကိုပြောပါတယ်။ဆိုင်ငံ့ထားမဲ့အဥပဒေပုံမှန်တွေထဲမှာတရားမဝင်အလုပ်သမားပေါ်အရေးယူခြင်းဆိုင်ရာပုံမှန်101ခွင့်ပြုချက်မရှိတဲ့လုပ်ငန်းတွေမှာအလုပ်သမားကိုခိုင်းစေတဲ့အလုပ်ရှင်များအပေါ်အရေးယူခြင်းဆိုင်ရာပုံမှန်102အထောက်အထားမရှိတဲ့သူတွေကိုလက်ခံထားခြင်းဆိုင်ရာဥပဒေပုံမှန်122နဲ့ဌာနဆိုင်ရာကိုစာနဲ့အကြောင်းကြားခြင်းမရှိဘဲလုပ်ငန်းလုပ်ကိုင်ခြင်းဆိုင်ရာဥပဒေပုံမှန်119လို့ဖြစ်ပါတယ်။အဲ့ဒီဥပဒေ၄ခုကိုစစ်ကောင်စီအစိုးရလုတ်ပိုင်ခွင့်ပုံမှန်44နဲ့ဆိုင်ငံ့ခဲ့တာဖြစ်ပါတယ်။ဆိုင်ငံ့ကာလကတော့2019ဇွန်လ23ရက်နေ့ကနေ2018ဇန်နဝါရီလ1ရက်နေ့အထိ6လကြာမြင့်မှာဖြစ်ပါတယ်။သက်ဆိုင်ရာအလုပ်ရှင်အလုပ်သမားတွေအနေနဲ့ဥပဒေဆိုင်ငံ့ထားတဲ့6လတာကာလအတွင်းလိုအပ်တဲ့ဆက်ရွယ်ဆက်တမ်းအထောက်အထားမှတ်ပုံတင်တွေပြီးပြည့်စုံအောင်ပြန်လုပ်ရမယ်လို့လည်းဗိုလ်မှူးကြီးဝင်းထိုင်းစုဝါရီကပြောပါတယ်။ဒါအပြင်အစိုးရဝန်ထမ်းတွေအနေနဲ့လက်စားငွေနှင့်အမျက်ထုတ်တာတွေလုံးဝမပြုလုပ်ဖို့ဝန်ကြီးချုပ်ပရယုတ်ကျန်ဦးချာကအဓိကညွှန်ကြားခဲ့တယ်လို့လည်းဆိုပါတယ်။တိုင်ကြားစာတွေအရထိုင်းမြန်မာနယ်စပ်မဲဆောက်မြို့နယ်ထဲမှာထိုင်းဝန်ထမ်းတွေကအလုပ်သမားတွေစီကနေငွေညှင့်ယူမှုတွေရှိနေတယ်ဆိုတာကိုသိရှိရကြောင်းဒါကြောင့်ဒီကိစ္စကိုစစ်ဆေးအရေးယူပြီးနောက်နောက်အလားတူကိစ္စရဲ့မျိုးထပ်မံမပေါ်ပေါက်ရလေအောင်ကြက်မက်ထိမ့်သိမ့်မှုတခရိုင်ဝင်ကိုရောအမှတ်3စစ်တိုင်းဒေသတည်ရင်မှုနဲ့တက်ဆိုင်ရာကိုမှကြားသွားတယ်လို့ထိုင်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူကပြောသွားပါတယ်။ဇွန်လ22ရက်နေ့ကထုတ်ပြန်ခဲ့တဲ့ BE 2019အလုပ်သမားဥပဒေထဲမှာအလုပ်သမားဥပဒေချိုးဖောက်ရင်ဒဏ်ငွေအနည်းဆုံးဘတ်4သိန်းကနေ8သိန်းအထိပေးရနိုင်တာနဲ့အာဏာပိုင်တွေကတရားမဝင်အလုပ်သမားတွေကိုနှိမ့်စင်လို့ရှာဖွေဖမ်းဆီးနေတာတွေကြောင့်မြန်မာ၊လာအိုနဲ့ကမ္ဘောဒီးယားနိုင်ငံတွေကရွှေ့ပြောင်းလုပ်သားပေါင်း3000ကျော်သူတို့ရဲ့မိခင်နိုင်ငံတွေစီပြန်သွားခဲ့ကြပါတယ်။ဒါကြောင့်ထိုင်းနိုင်ငံမှာအလုပ်သမားပြက်လက်မှုပြဿနာနဲ့ကြုံနေရပြီးစီးပွားရေးပါထိခိုက်နိုင်တယ်လို့ထိုင်းနိုင်ငံလုပ်ငန်းရှင်များအသင်းပုဂ္ဂလိကလုပ်ငန်းရှင်တွေအလုပ်သမားတမက်ကနဲ့လူအခွင့်ရေးအဖွဲ့အစည်းတွေကထောက်ပြပြီးဥပဒေကိုဖြေလျှော့ပေးဖို့နဲ့ပြန်လည်စဉ်းစားပေးဖို့တောင်းဆိုထားတာဖြစ်ပါတယ်ရှင်။နိုင်ငံသဘောတူညီမှုစာချုပ်နဲ့သာထိုင်းနိုင်ငံကိုတွားရောက်အလုပ်လုပ်ကင်ကြဖို့မြဝတီခရိုင်အုပ်ချုပ်ရေးမှုကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုတော့ဒေါခင်ယူပါတင်ဆက်ထားပါတယ်ရှင်ထိုင်းမြန်မာနယ်စပ်မဲဆက်ကနေနေရပြန်လာကြတဲ့မြန်မာလူသမားတွေကိုမြဝတီမြို့အမှတ်3ရပ်ကွက်ကြောက်လုံးကြီးမှာလက်ခံရေးစခန်းဖွင့်ပြီးပြည်내ကျိုးစိုးရေးကော်မတီအဖွဲ့တွေကကယ်ဆယ်ရေးနဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုဆောင်ရွက်ပေးနေကြပါတယ်ထိုင်းလူသမားဥပဒေတဲ့အရာတရားမဝင်တဲ့အထောက်အထားမပြည့်စုံတဲ့အလုပ်သမားတွေကိုလက်ခံရင်လုတ်ရှင်ကိုဗတ်လေးသိန်းကနေ8သိန်းအထိတန်ကြေးပေးဆောင်ရမှာပါ။ဒါကြောင့်အလုပ်သမားတွေကိုထိုင်းအလုပ်ရှင်တွေကလက်မခံကြားတော့တဲ့အတွက်မြန်မာရှိပြောင်းအလုပ်သမားတွေနေရပြန်လာကြတာလည်းဖြစ်ပါတယ်။ဒါတာဝန်ရှိသူတွေကသက်ဆိုင်ရာဒေသမှာရှိတဲ့ဒါ KM မြို့နယ်ဒါဒေသမှာဒေသအုပ်ချုပ်ရေးပိုင်းတွေရောဌာနဆိုင်ရာပိုင်းတွေရောမြို့မြို့ပတွေရောကိုယ်နိုင်ငံသားတွေကိုဒါနေထွေးတဲ့နေသားနဲ့ဒါကြိုးဆိုပြီးတော့မှနောက်တကသူတို့အဲ့လိုမျိုးဒါမဖြစ်အောင်ဒီလိုမျိုး MOU တွေနဲ့ဒါတွားပြီးတော့မှလုပ်တာတွေဆွဲတာတွေဒါလမ်းညွှန်ပြီးတော့နေတဲ့ကဆောင်းလဲရှိတော့ကျွန်တော်တို့လည်းကြောက်ကြလို့ပါတယ်။ကင်းပြင်းနဲ့မြဝတီနယ်စပ်ကိတ်ကနေပြန်လာတဲ့ဦးရီဇွန်လ29ရက်နေ့ကနေဇူလိုင်လ2ရက်နေ့အထိ1000ကျော်ရှိသွားပြီဖြစ်ပြီး
ကျွန်တော်ကတော့ရနေ့တရထဲမှာပဲဥယျာဉ်9000ခန့်ရာကျော်ရှိတယ်လို့လူသမားအရေးဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတွေရဲ့စစ်တမ်းတွေအရာတီးရပါတယ်။နေ့ရက်ပြန်လာကြတဲ့လူသမားတွေအနေနဲ့ကတော့အလောက်ကန်ခွန်လန်းရဖို့အစိုးရကကူညီပေးဖို့မျှော်လင့်နေကြပါတယ်။သမီးတို့ကပတ်စံတန်ရာတကြီးနဲ့တက်တာအဲကိုတို့အတွက်တန်ရာတကြီးပဲရရှိမှာတဲ့နောက်တစ်ခေါက်တက်ဖြစ်လို့ရှိရင်လည်းဖဲစည်းတွေများလို့ရှ
ပြီးခဲ့တဲ့ရပိုင်အတွင်းထိုင်းနိုင်ငံအတွင်းကိုလာအိုကမ္ဘောဒီးယားနဲ့မြန်မာနိုင်ငံကနေတရားဝင်ပြန်လည်ဝင်ရောက်လာတဲ့ရွှေပြောင်းလူသမား6000လောက်ရှိတယ်လို့ပန်ကောက်ပို့သတင်းဌာနကိုလူသမားဆိုင်ရာစစ်ဆေးအရာရှိချုပ် Wiwe Jorafan Wanek ကပြောကြားထားပါတယ်။ထိုင်းအလို့ရှင်တွေကတော့ရွှေပြောင်းလူသမားတွေကိုတရားဝင်ပြန်လည်ဝင်ရောက်လုပ်ကိုင်ကြဖို့တိုက်တွန်းနေကြပါတယ်။လက်ရှိဖြစ်နေတဲ့ရွှေပြောင်းလူသမားတွေရဲ့ပြဿနာနဲ့ပတ်သက်လို့အစိုးရတွေကဆောင်ရွက်ပေးနေရရှိနေပြီးထိုင်းနိုင်ငံကတရားဝင်အလို့သမားဖြစ်လာရောက်လုံခြုံရေးလေးနဲ့တက်တန်းရရှိမှဖြစ်တဲ့အတွက်အခုလက်ရှိအစိုးရရဲ့လုပ်ရည်ကိုသဘောတူပါတယ်လို့ထိုင်းအလို့ရှင်ကပြောဆိုခဲ့တာပါ။ ထိုင်းစိုးရကတော့လက်ရှိအချိန်မှာအလို့သမားဥပဒေတဲ့အကောင့်ထဲဖော်နေမှုကိုရွှေ့ဆိုင်းလိုက်ပေမဲ့အထောက်အထားမပြည့်စုံတဲ့မြန်မာ၊လာအိုနဲ့ကမ္ဘောဒီးယားအလို့သမားတွေမိခင်နိုင်ငံတွေကိုအစုလိုက်အပြုံလိုက်ပြန်နေကြဆဲပါ။ထိုင်းနိုင်ငံနဲ့တရားဝင်အနေနဲ့ရောတရားမဝင်အနေနဲ့ပါဝင်ရောက်အလုပ်လုပ်ကြနေတဲ့မြန်မာနိုင်ငံသားအလို့သမားပေါင်း3000လောက်ရှိမယ်လို့မြန်မာလူဝင်မှုကြီးကြပ်ရေးနဲ့အလို့သမားဝင်ကြီးဌာနကခန့်မှန်းထားပါတယ်။ကျမခင်ရီပါပါရှင်။ထိုင်းနိုင်ငံမှာအဖမ်းအစည်းတွေကြောင့်နေရပြန်အလို့သမားတွေဇက်တိုက်ရောက်ရှိလာရမှာဇူလိုင်လ3ရက်နေ့ညနေပိုင်းကကော့တောင်နေဇက်ဂိတ်ကိုပြည်တော်ပြန်မြန်မာအလို့သမား194ဦးထပ်ပြီးရောက်ရှိလာပါတယ်။ရောက်ရှိလာကြတဲ့ပြည်တော်ပြန်မြန်မာနိုင်ငံသားတွေကိုရနောင်းကော့တောင်နေဇက်ကတာဝန်ရှိသူတွေကရောက်ရှိလာသူတွေရဲ့ကိုရေးအကျဉ်းတွေကိုမေးမြန်းပြီးညရင်းချင်းနေရက်နဲ့အနည်းဆုံးမျိုးတွေကိုပို့ဆောင်ပေးနေပါတယ်။မော်တော်ယာဉ်လိုင်းတွေကပုံမှန်ရင်စည်းကထက်ထက်ဝက်လျှော့ချပြေးဆွဲနေပြီးတဦးကိုကော့တောင်ကနေရန်ကုန်မြို့အယောက်28000ကျပ်နဲ့တဝဲဘိတ်အယောက်18000ကျပ်နှုန်းနဲ့ပို့ဆောင်ပေးသွားမယ်လို့ယင်လိုင်းတာဝန်ရှိသူတွေကပြောပါတယ်။ခရီးစရိတ်အခက်အခဲရှိသူတွေကိုကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဦးစီးဌာနကစီစဉ်ပေးမှဖြစ်တယ်လို့ဦးစီးဌာနကတာဝန်ရှိသူတဦးက DVB ကိုပြောပါတယ်ဒီကနေ့ရောက်ရှိလာသူတွေကိုကော့တောင်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကထမင်းထုတ်တွေဝေပေးပြီးကော့တောင် NLD ကအေးနဲ့ရေတန့်ဘူးတွေဝေပေးခဲ့ပါတယ်ကော့တောင်မြို့နယ်ဇက်ဂိတ်ကိုရောက်ရှိလာပြီးနယ်ရက်ကိုပြန်ပို့ပေးလိုက်တဲ့လူဦးရေကတော့စုစုပေါင်း400ကျော်သွားပြီလို့သိရပါတယ်ရှင်မတန်ဆွမ်းသူများရဲ့အခွင့်အရေးနှီးဥပဒေကိုပြန်လည်ပြင်ဆင်ပြီးဇူလိုင်လကုန်ရှင်းနေချုပ်ရုံးကိုပေးပို့သွားမယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများအသင်းချုပ်ကပြောပါတယ်။ဥထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်။2015ခုနှစ်ဇွန်လ5ရက်နေ့မှာမတန်ဆွမ်းသူများရဲ့ခွင့်ရေးဥပဒေကိုပြည်သူ့တော်ကပြဋ္ဌာန်းခဲ့ပေမဲ့လက်ရှိအစိုးရလွတ်တော်လက်ထက်မှာနီးဥပဒေထွက်ရှိခြင်းမရှိသေးတာပါ။မတန်ဆွမ်းသူတွေရဲ့ခွင့်ရေးနီးဥပဒေထွက်ရှိဖို့အတွက်မတန်ဆွမ်းအဖွဲ့တွေကအလုံးုံဆွေးနွေးပွဲတွေပြုလုပ်ခဲ့ပြီးနောက်ဆုံးအဆင့်အနေနဲ့ပြင်ဆင်နေတာဖြစ်ပါတယ်။အဓိကတော့ဆိုသူတို့ဥပဒေစာစလုံးတွေအကျုံးဝင်အောင်နောက်ပြီးတော့ဘိုင်လုံးနဲ့ law inline ဖြစ်အောင်ဆိုပြီးတော့လုပ်တယ်ပေါ့နော်။အဲနောက်ဆုံးလုပ်ကျွန်တော်တို့လူငွေနဲ့ပြန်ပို့ပေးတယ်။ပြင်ဆင်တဲ့ပို့ကျွန်တော်တို့လူငွေနဲ့အခုနောက်ဆုံးလုပ်နေတယ်။အခုဟိုအားလုံးပြီးစီးတဲ့အနေအထားမျိုးဟိုဖြစ်ခံနေပြီ။ဟိုညှို့မှုစီကိုတင်ထားတယ်ပေါ့နော်။ညှို့မှုကနေတော့အချောတက်ပြီးသွားတယ်ကျွန်တော်တို့တောင်းချင်တဲ့ချိန်ကိုတင်လိုက်မယ်ဆိုတော့နောက်ဆုံး final ဖြစ်သွားပါမယ်။ပထမဆုံးမှုဆိုင်ရာနေဥပဒေကို2019မတ်လအတွင်းကထွက်ရှိမယ်လို့ကြေညာထားခဲ့ပေမဲ့အခုချိန်ထိထွက်ရှိခြင်းမရှိသေးတာပါမတန်ဆန်းသူများအခွင့်အရေးနည်းဥပဒေမှာမတန်ဆန်းသူတွေလူတိုင်းအကျုံးဝင်ပညာရေးစနစ်မှာပါဝင်ရမယ်လို့ပါရှိထားတဲ့အတွက်နည်းဥပဒေအများဆုံးထွက်ဖို့လိုတယ်လို့လည်းမတန်ဆန်းတွေကပြောဆိုပါတယ်မတန်ဆန်းသူများခွင့်ဆိုင်ဥပဒေမှာရောပညာရေးကဏ္ဍဆိုတည်တဲ့ပါပြီးအခန်းကဏ္ဍတစ်ခုအနေနဲ့ပါပါတယ်ဆိုတော့မတန်ဆန်းသူတွေကတမန်တန်ဆွမ်းသူကလေးများနည်းသူပညာသင်ယူခွင့်ကိုရရှိဖို့လိုအပ်တယ်ရောက်ကိုရရှိရမှာဖြစ်တယ်နောက်ပြီးတော့လူတိုင်းအကျုံးဝင်ပညာရေးစနစ်ထဲမှာမတန်ဆန်းကလေးတွေဒီအကျုံးဝင်ပါတယ်မြန်မာနိုင်ငံကမတန်ဆွမ်းအများစုဟာအလုပ်ကရရှိမှုနည်းပါတာမတန်ဆွမ်းကလေးငယ်တွေပညာသင်ကြားခွင့်အပြည့်အဝမရတာပြစ်ပယ်ခံထားရမှုတွေရှိတယ်လို့လည်းမတန်ဆွမ်းအဖွဲ့တွေကပြောဆိုပါတယ်။ရောင်းဆက်လေးပြည်တော်ချုပ်တကောင်စင်းအပိဓာတ်အစီခံစားရတော့မြန်မာနိုင်ငံမှာမတန်ဆွမ်းသူဦးရေနေသတ္တမ3တန်းရှိပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ။စကိုင်းတိုင်းဒေသကြီးကဏီမြို့နယ်မဲတင်ကျေးရွာအနီးချင်းတွင်းမြေနောက်ဖက်ကမ်းမှာဇူလိုင်လ4ရက်နေ့ကမုံရွာကနေမင်းငင်းမြို့နယ်မောက်ကရော်ကျေးရွာကိုရေရင်မောင်းချစ်ဖြိုးမောင်းနှင်ဆန်တက်လာတဲ့မင်းမြတ်သူတစ်လူစည်းအမြန်ရေရင်တစည်းမိလောင်ခဲ့ပါတယ်။မိဆလောင်တဲ့အချိန်ဟာတနာရီမိနစ်50လောက်မှစီပိုက်ပေါက်ရကနေအင်ဂျင်ဘော်ကိုစီဆက်ကြပြီးမိဆလောင်ကျွမ်းခဲ့တာဖြစ်တယ်လို့မြို့နယ်မိသက်ရဲတပ်ဖွဲ့ရဲ့စစ်ဆေးချက်တွေအရသိရပါတယ်။မိလောင်မှုကြောင့်အင်ဂျင်ဆက်ဆက်ခန်းနဲ့
လူစည်းထိုင်ကုန်အလုံး20ခရီးသည်တွေရဲ့ပစ္စည်းတချို့ဆုံးရှုံးခဲ့ပြီးအမြန်ရင်ပေါ်ပါလာတဲ့ခရီးသည်တွေအသေးအပြောက်မရှိဘူးလို့သိရပါတယ်။မီးလောင်နာကိုအမြန်ရင်ပေါ်ပါလာသူတွေနဲ့မဲတင်ကျေးရွာပြည်သူတွေဝိုင်းဝန်းနှိမ့်သက်ခဲ့လို့2:14လောက်မှာတော့မီးငြိမ်းတက်နိုင်ခဲ့တယ်လို့သိရပါတယ်။အမြန်ရင်ပေါ်မှာရာစကစီးရင်တွေအရမ16ရောက်ကြား28ရောက်ပေါင်း44ရောက်လိုက်ပါခဲ့တယ်လို့ဖော်ပြထားပြီးတော့ရတက်ဖွဲ့ရဲ့စစ်ဆေးချက်အရကနဦးတရင်တွေအရဆိုရင်မ20ကြား33ရောက်စုစုပေါင်း53ရောက်လိုက်ပါလာခဲ့တယ်လို့သိရပါတယ်လက်ရှိမှာတော့အမြန်ရင်ပေါ်မှာပါလာတဲ့ခရီးသည်အလုံးကိုမဲတင်ကျေးရွာမှာစောင့်ရှောက်ထားပြီးရေရင်ပေါင်းချစ်ဖြိုးကိုတော့အမှုဖွင့်အရေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့သိရပါတယ်ပြီးခဲ့တဲ့လကလည်းချင်းနှွင့်မြေကဏီမြို့နယ်အတွင်းမှာပဲကုန်တင်ရေရင်တစီမီးလောင်မှုဖြစ်ခဲ့ပါသေးတယ်ရှင်ရန်ကုန်မြို့ရဲ့တဖက်ကမ်းကိုရန်ကုန်အထူးစီးပွားရေးဆောင်တည်ဆောက်ဖို့အတွက်အခုနှစ်မိုးရသည့်အကုန်မှာဆောက်လုပ်ရေးလုပ်ငန်းတွေစတင်လာတော့မယ်ဒီသတင်းကိုတော့ဆိုးယူစွာပြပို့ထားပါတယ်ရှင်ရန်ကုန်မြို့ရဲ့တဖက်ကမ်းကိုရန်ကုန်ထူးစီးပွားရေးဆောင်တည်ဆောက်ဖို့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့လက်ရှိလေ့လာဆန်းစစ်မှုတွေလှုပ်ဆောင်နေပြီးမိုးရသည့်ကုန်တဲ့အချိန်မှာဆောက်လုပ်ရေးလုပ်ငန်းတွေစတင်လုပ်ကိုင်တော့မယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကပြောတာပါအခုလိုဒလဖက်ကန်းကစီးပွားရေးအထူးဆောင်ကိုအခွန်ဆောင်ဖို့ကင်းလွတ်ခွင့်ရှိတဲ့အထူးစီးပွားရေးဆောင်အဖြစ်တည်ဆောက်မယ်လို့လည်းပြောပါတယ်။အထူးစီးပွားရေးဆောင်ကအခွင့်အရေးကိုအားပေါ့တယ်။နိုင်ငံသားတွေတွန်းလာတဲ့ပစ္စည်းတွေကိုနိုင်ငံတကာကိုပြန်ထုတ်မယ်ဆိုတာအထူးစီးပွားရေးဆောင်ကအခွန်ဆောင်ပေးရမလို့ပါ။ကျွန်တော်တို့ဒီမှာနိုင်ငံရေးတရားကိုတွန်းလာခဲ့တဲ့ပစ္စည်းအားလုံးပြန်ထုတ်မယ်ဆိုတော့ကျွန်တော်တို့ကလုံခြုံလို့နေတာအလွန်များဖြုတ်ပေးပါတယ်။ဒါကြောင့်ကျန်ပုံမှာကျန်ပုံအထူးစီးပွားရေးဆောင်ကိုတည်ဆောက်တယ်ကျွန်တော်ညွှန်ပြထားပါရန်ကုန်မြို့ရဲ့အထူးစီးပွားရေးဆောင်ကိုအခုနှစ်မိုးရသည့်အကုန်မှာလုပ်ငန်းတွေဖော်ဆောင်မှုအတွက်တော့လိုင်စင်ရကန်ထရိုက်တာအသင်းတွေကိုလောက်ကန်ခွင့်ပေးသွားမှာလို့လည်းပြောပါဗျာကျွန်တော်တို့ကျန်ပုံတိုင်းအစိုးရအနေနဲ့ကျွန်တော်တို့ရဲ့ရုပ်ရည်ကိုတည်ဆောက်ဖို့အတွက်မကြာခင်မှာကျွန်တော်တို့စတင်တော့ဖြစ်ပါမကြာခင်ဆိုတာဒီမိုးရသည့်ပုံစံနဲ့အချိန်မှာပဲတည်ဆောက်ရေးလုပ်ငန်းတွေကိုကျွန်တော်တို့စတင်တော့ဖြစ်ပါတယ်ဒီစားတဲ့အချိန်မှာကျွန်တော်တို့အားလုံးကနောင်နှစ်50ကျွန်တော်တို့ရန်ကုန်မြို့ပြန်ခဲ့ကြည့်တပိုင်းတွင်ပြန်ခဲ့မယ်ကျွန်တော်တို့ရဲ့အဆောက်အဦများနဲ့ကျွန်တော်တို့ရဲ့မြို့တော်တွေဆောင်းလာနောင်သားတွေကိုပြင်းနေတယ်ဒီမှာတည့်ရောက်လာတဲ့ကန်ထရိုက်တာများအားလုံးကဘာမှမကြိုးပမ်းဆောင်ရွက်ကြပါလို့တိုက်တွန်းနေလိုင်စင်ရကန်ထရိုက်တာအသင်းအနေနဲ့လည်းနိုင်ငံတော်ကချက်မှတ်ပေးမဲ့အထူးစီးပွားရေးဆောင်အတွက်ကြိုတင်ပြင်ဆင်မှုတွေပြုလုပ်နေကြပါတယ်ရန်ကုန်တိုင်းဒေသကြီးမှာဖွံ့ဖြိုးတိုးတက်ရေးစားနေတာလေကျွန်တော်တို့ရဲ့ဒီအသင်းဝင်တွေအသင်းဝင်တွေကထွက်တာတွေကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့မှဆောင်ရွက်လုပ်ပေးမယ်လို့ဖြစ်တဲ့အတွက်လည်းအင်္ဂလန်ကျေးဇူးတင်ပါတယ်အဲတော့ကျွန်တော်တို့အသင်းအနေနဲ့လည်းကျွန်တော်တို့အသင်းအနေနဲ့လည်းဆက်လက်ပြီးတော့မှဒီနိုင်ငံတော်နဲ့လက်တွေ့ပြီးတော့မှနိုင်ငံတော်ဆွေးနွေးတဲ့လက်တွေ့ပြီးတော့မှရန်ကုန်တိုင်းဒေသကြီးရဲ့ဖွံ့ဖြိုးတိုးတက်ရေးစားနေမှာကျွန်တော်တို့တက်နိုင်တော့ကျွန်တော်တို့ပါဝင်ပြီးတော့ပေါင်းဆောင်ရွက်ပါမယ်ရန်ကုန်မြို့တည်စီမံရေးကိုပဲမမကွာနောင်လာတူနေတဲ့အုပ်ကိုပြောင်းပြောင်းအဲ့လိုမှမဟုတ်ဘူးဘယ်လုပ်ငန်းပေါ်လာလဲဆိုလုပ်ငန်းကြီးကြီးတွေပေါ်လာလို့ရှိရင်ဒီအတင်းဖွင့်ရတယ်ပြီးတော့မမကွာရှင်မဲလုပ်မယ်ဆက်စပ်မဲကြကြနဲ့ပြန်ပြီးတော့မမကွာလုပ်မယ်ဆိုတော့ခါနဲ့မမကွာလုပ်ကြမှာပါမြန်မာနိုင်ငံလိုင်စင်ရကန်ထရိုက်တာအသင်းကို2016ခုနှစ်အောက်တိုဘာ26ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးမကြခင်မှာအများပိုင်ကုမ္ပဏီအဖြစ်ဖွဲ့စည်းသွားဖို့ရှိတယ်လို့လည်းအသင်းတာဝန်ရှိသူတွေက TVB ကိုပြောပါတယ်ကျွန်မစိုးရိမ်စောပါရှင်နေပြည်တော်ဟိုတယ်စုံနှစ်မှာရှိတဲ့ကြောက်စိမ့်မြို့တော်ဟိုတယ်ကိုသတင်းတွေအရဝင်ရောက်ဖမ်းဆီးခဲ့ရမှာတရားမဝင်အနှိပ်ခံ KTV ဖွင့်လှစ်လုပ်ကိုင်နေမှုနဲ့လိုင်စင်မဲ့ရင်မျိုးရောင်းချနေတဲ့တရားခဏ်တွေအလုပ်သမားတွေကိုဖမ်းဆီးရမိခဲ့ပါတယ်အဲ့ဒီဟိုတယ်ကိုသက်ဆိုင်ရနယ်မြေရတပ်ဖွဲ့ကဇူလိုင်လ3ရက်နေ့ညတစ်ပိုင်း 23:45 မိနစ်အချိန်ကဝင်ရောက်ဖမ်းဆီးခဲ့ပါတယ်။ဟိုတယ်မန်နေဂျာကိုလိုင်စင်မဲ့ KTV ကာရာအိုကေဖွင့်လှစ်မှုပြည်သူ့ဝန်ထမ်းကဥပဒေနဲ့အညီထုတ်ပြန်ထားတဲ့အမိန့်ကိုလိုက်နာရန်ပြက်ကွက်မှုတွေနဲ့အရေးယူဆောင်ရွက်နိုင်ဖို့ဥတ္တရသီရိမြို့နယ်တရားရုံးကိုဥတိုက်တရားစွဲတင်ပို့ထားတယ်လို့သိရပါတယ်။ KTV ကိုတနအီကျပ်6000လုံးနဲ့ဖွင့်လှစ်ထားတာဖြစ်ပြီး TV ကာရာအိုကေစနစ် Remote Microphone sound box အတန်မြင့်ဆက်ကွန်ပျူတာဘုံ F3000 အတန်ချဲ့ဆက်တွေနဲ့ VR အရက်တွေကိုတက်တေကန်ပစ္စည်းအနေနဲ့ဖမ်းခဲ့ပါတယ်ဒါအပြင် KTV ကာရာအိုကေမှာအလုပ်လုပ်ကင်နေတဲ့အမျိုးသမီး9ဦးကိုရာဇသက်ကြီးပုံမှ188နဲ့အမှုဖွင့်ထားပြီးတော့အနှိပ်သမအဖြစ်လုပ်ကင်နေတဲ့အမျိုးသမီး10ဦးကိုလည်းရာဇသက်ကြီးပုံမှ188နဲ့ပဲအမှုဖွင့်ထားတယ်လို့သိရပါတယ်ဟိုတယ်ကြီးကြပ်ရေးမှုကိုတော့လိုင်စင်မဲ့ရင်မျိုးရောင်းချမှုကိုမမဆဖျားကုန်း
ပါဇောက်319မြင်းဆောင်2019ရင်မျိုးအပ်ဥပဒေပုံမှန်30ခါခွေးနဲ့အမှုဖွင့်တိုင်ကြားထားတယ်လို့သိရပါတယ်ရှင်။လူမှုကွန်ရက်စာမျက်နှာပေါ်ပြန့်နှံ့နေတဲ့မွန်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဒုဥက္ကဋ္ဌတွေကိုကြတော့ဖို့ငွေကြေးတောင်းခံမှုကိစ္စမှန်စုံစမ်းစစ်ဆေးဖြေရှင်းသွားဖို့ရှိပါတယ်။ဥကြော်ဆိုးသတင်းပေးပို့ထားပါတယ်ရှင်။ပြခဲ့တဲ့ဇူလိုင်တရနေ့လူမှုစာမျက်နှာပေါ်ပြန့်နှံ့နေတဲ့အသက်ခန့်အမဲ့အငယ်နှန်းစီးစီကငွေကြေးတောင်းခံတဲ့ကိစ္စနဲ့ပတ်သက်ပြီးမှန်ကိုလွှတ်တော်ကိုယ်စားလှယ်တွေကတာဝန်ယူစုံစမ်းစစ်ဆေးအဖြစ်မှန်ဖော်ထုတ်သွားဖို့ရှိနေပါတယ်ဒီသတင်းတက်လာတဲ့ပုံမှာကျွန်တော်တော်တော်တုံ့လောက်မိတယ်ဆိုတာကကျွန်တော်တို့ကဒီလောက်ဟိုအယူသားဆုံးဖြူစင်ဆုံးနဲ့စစ်စစ်ပြီးရွေးချယ်ထားတဲ့ဒီကလေးတွေပေါ်မှာအောက်ခြေရောက်ပေါ်နန်းနေကျွန်တော်တို့ဥက္ကဋ္ဌသူဥက္ကဋ္ဌကိုကရဝပြုတ်ဖို့ဆိုပြီးပြန်ပြောဒါမျိုးတောင်းနေဆိုတာကတော့ဘလို့မတည်မခံနိုင်တဲ့ကိစ္စလေနော်နောက်တစ်ခုကလည်းကလေးတွေဆိုအင်မတန်နဲ့နာလုံးတယ်သူတို့အရေးချင်တဲ့သူတို့နိုင်တာတယ်သူတို့အရေးချင်တဲ့သူတို့အောင်မြင်ထားတဲ့ကိစ္စအပေါ်မှာထပ်ပြီးတော့ဒီဓာရဝဟိုပြုတ်ရမယ်ဆိုတဲ့ဟာဒီဒါတနည်းအားဖြင့်ဟိုအခြေပြချစားမှုပဲပြောပြောချင်းချောင်းမှုပဲပြောပြောမတရားဟိုတောင်းဆိုမှုပဲပြောပြောအကုန်လုံးအတွက်မကောင်းဘူးနှစ်ပတ်တွင်စုံစမ်းစစ်ဆေးသွားမှဖြစ်သလိုအချစ်ပြက်ချစားမှုတွေကိုရှာဖွေတိရှိပါကထထရောက်ရေးယူသွားမယ်လို့လည်းပြောပါတယ်။လူမှုကွန်ရက်စာမျက်နှာမှာတော့လွတ်တော်ဥက္ကဋ္ဌဒုဥက္ကဋ္ဌနဲ့ညမှုတွေကိုကြောဖို့ဦးစီးမှုဆိုသူကတနင်္လာနေ့ဇူလိုင်လ၃ရက်နေ့မှာအလုပ်ဆောင်ဝင်တော့မယ်အငယ်နဲ့စီးတွေစီကလစာနှစ်လစာနဲ့ညီများတဲ့၃သိန်းကျပ်တောင်းခံနေလို့မပေးနိုင်သူတွေဒုက္ခရောက်နေကြတယ်ဆိုတဲ့ရေးသားချက်တွေပြန့်နှံ့နေတာပါ။မော်ပြည်နယ်လွတ်တော်တိချဖွဲ့စည်းပုံရလိုအပ်နေတဲ့အငယ်နဲ့စီးတွေကိုခတ်ဖို့ပြီးခဲ့တဲ့ဇွန်လကလေးကရှောက်လွာစတင်ကြီးညာပြီးခေါ်ယူခဲ့တာပါအဆိုပါရာထူးနေရအတွက်ရှောက်ထားသူ150ဝန်းကျင်ရှိပြီးသူတို့တွေကိုစီမံခက်ခွေရေးကော်မတီမှစာတွေ့လက်တွေ့အင်တာဗျူးမေးမြန်းဆွဆေးခဲ့တာပါနောက်ဆုံးမှာတော့အငယ်နဲ့ဆေးတာဝန်ထမ်းဆောင်ဖို့ကိုဦးကိုဇွန်လ30ရက်နေ့မှာစီမံခက်ခွေရေးကော်မတီကရွေးချယ်ပြီးလွတ်တော်အခရာကခတ်ဖို့အတည်ပြုပေးခဲ့ပါတယ်ရွေးချယ်ခံရသူအငယ်နဲ့ဆေးတွေဟာပထမဆုံးရုံးဖွဲ့ရဖြစ်တဲ့ဇူလိုင်3ရက်နေ့မှာစတင်တာဝန်ထမ်းဆောင်မှာဖြစ်ပါတယ်အစစ်စစ်ဖြေဆိုပြီးမှပဲစတဲ့တာဝန်ထမ်းဆောင်ရဲ့ရောက်ပေမဲ့လည်းအငငန်းစီအဖြစ်ရွေးချယ်ခံရသူတို့ကတော့တာဝန်ထမ်းဆောင်ဖို့မဖြစ်နိုင်တော့တဲ့အခြေအနေကိုကြုံတွေ့နေရတယ်လို့ဆိုပါတယ်။မနေ့ကနေ့ကခေါ်တွေ့တယ်ခေါ်တွေ့ပြီးတော့ဘလို့စီစဉ်တာလဲဒီလူကြီးတွေကတော့ဘုကိစ္စ။ဟုတ်ကဲ့တော့အခုပြောတို့လို့ပဲလို့ဒီ over 10နဲ့ဘူးနဲ့ဆိုတော့ကျွန်တော်တို့တရား5000လောက်စုလိုက်မှာ5ရောက်ဆိုတော့3000ခွဲလောက်နဲ့တို့ထားယူပါလေရော။တို့ထားယူရင်3000ခွဲဆိုရင်တော့မင်းတို့အလုပ်ဖြစ်မှာမဟုတ်ဘူးတဲ့။ဒီမင်းတို့ဆက်ရောက်တယ်မှာဒီမိန်ကလေးတရားအောင်ဆိုရင်အလုပ်ရရင်ပြီးရောဘလောက်ပေးရဆိုပြီးတော့ဆက်တိန်းတာမရှိပေးမယ်တဲ့အဲ့လိုပြောတာကျွန်တော်တို့အဲ့ဒါမင်းတို့ကတော့မယ်ဆိုရင်တော့သူတရားလည်းဆက်တိန်းပေးတဲ့အတွက်မင်းတို့အလုံးပေါင်းပြီးတော့သူထက်တော့နည်းနည်းပို့အောင်လုပ်ပြီးကတော့လာရတဲ့အဲဆို9ရောက်ဆိုတော့နှစ်လစာတော့မင်းတို့ရင်လာရတဲ့အဲ့လိုပြောမပင်နယ်လွတ်တော်ပါဝင်တနိုင်ငံလုံးမှာရှိတဲ့လွတ်တော်ရဲ့ဝန်ထမ်းတွေကိုလွတ်တော်ရဲ့တရားဖွဲ့စည်းပုံအနေနဲ့အခုနှစ်ဧပြီ1ရက်နေ့ကလေးကစတင်ခဲ့တာပါလွတ်တော်အနေနဲ့ဖွဲ့စည်းပုံအရလွတ်တော်ဝန်ထမ်း124ယောက်ခန့်အပ်ရမှာဖြစ်ပေမဲ့မွန်ပြည်နယ်လွတ်တော်အနေနဲ့ကုစရယ်ရေအတွက်ကော်မတီရေအတွက်ပေါ်မူတည်ပြီးဖွဲ့စည်းပုံရဲ့ထက်ဝက်ဝန်ထမ်း62ယောက်ကိုသာကနဦးအနေနဲ့ခန့်အပ်သွားဖို့ရှိပါတယ်။လက်ရှိမှာတော့မွန်ပြည်နယ်မှာလွတ်တော်ဝန်ထမ်း50ဝန်းကျင်ရှိနေပါပြီ။လိုအပ်နေတဲ့ဝန်ထမ်းတွေခန့်အပ်ဖို့မွန်ပြည်နယ်လွတ်တော်ဒုက္ခရဦးဆောင်တဲ့စီမံခက်ခွဲမှုကော်မတီကပဲစစ်စစ်ရွေးချယ်ပေးနေရတာပါ။ကျွန်တော်ကျော်စိုးမော်လမြိုင်ကနေသတင်းပေးပို့ထားပါတယ်။မပုံတင်ထားမှုမရှိတဲ့ဖုန်း SIM ကကိုးတန်းကျော်ကိုဇူလိုင်လ1ရက်နေ့ကစပြီးဖုန်းပြောဆိုခွင့်လုံးဝပိတ်သိမ်းလိုက်ပါတယ်ဒီသတင်းကိုတော့စွတ်စွတ်သွယ်ပေးပို့ထားပါတယ်ရှင်ဆက်သွယ်ရေးညံကြားမှုဦးစီးဌာနအနေနဲ့ဖုန်းသုံးဆွဲသူတွေအတွက်စင်ကဲမပုံတင်ရှင်တွေကို2019ခုနှစ်မတ်လ31ရက်နေ့အထိခွင့်ပြုထားခဲ့ကမတ်လ31ရက်နေ့အထိမပုံတင်ရှင်မရှိတဲ့စင်ကဲတွေကိုရယင်ပိတ်သိမ်းမှုတွေလုံးဆောင်ခဲ့ပါတယ်ရယီပိတ်သိမ်းထားတဲ့ဆင်ကက်တွေမပုံတင်နိုင်ဖို့အတွက်ကိုလည်းဆက်သွယ်ရေးညံကြားမှုဦးစီးဌာနကဇွန်လ30ရက်နေ့အထိနောက်ထပ်3လအချိန်ပေးပြီးမပုံတင်နိုင်ဖို့လှုံ့ဆော်ခဲ့ပေမယ့်လက်ရှိအချိန်အထိမပုံတင်ရှင်းမရှိသေးတဲ့ဆင်ကက်တွေကိုလုံးဝပိတ်သိမ်းလိုက်တာပါဆက်လုပ်လို့ရအောင်အချိန်3လပေးခဲ့တာပေါ့နော်3လပေးခဲ့တော့ဇွန်လ30ရက်နေ့နောက်ဆုံးထားပြီးတော့ဒီကနေ့တံပိတ်သိမ်းထားတဲ့ဖုန်းတွေနေကိုဆင်းတွေကိုပြန်ပြီးတော့ဆင်းလုပ်လို့ရအောင်အချိန်လေးပေးပြီးတော့လှုပ်စီခဲ့တာပေါ့လုပ်ပြီးရဲ့နောက်ပိုင်းမှာပါ30ရက်နေ့ကျတော့ပေးထားတဲ့3လချင်းပြည့်ပြီးတော့ဒါအပြီးပိုင်ပေါ့နောက်ဆက်စလုံးကိုလုံးဝကိုတံပိတ်လုံးဝခေါ်လို့မမရဘူးဝင်လည်းမရဘူးထွက်လည်းမရဘူးဒီနံပါတ်လည်းသူတို့တုံးလို့မရတဲ့အချိန်တွေမှာသူတို့ပိတ်လိုက်တာပေါ့နော်လက်ရှိမှာပိတ်သိမ်းလိုက်တဲ့စင်ကက်ကိုတန်းကျော်ရှိပြီးအဆိုပါစင်ကက်တွေကိုလုံးဝမပုံတင်ပြုလုပ်ခွင့်မပေးတော့ဘူးလို့ဆိုပါတယ်
မပေါ့နေပြုလုပ်မှုမရှိတဲ့စင်ကဲအများစုဟာဖုန်းသုံးဆဲသူတွေအနေနဲ့စင်ကဲတွေကိုငွေနည်းနည်းနဲ့လွေတကူဝေယူရရှိနိုင်ရတယ်။ဖုန်းသုံးဆဲသူတွေတဦးတယောက်တည်းကစင်ကဲနှစ်ကပ်သုံးကပ်ကိုင်းဆောင်တဲ့အတွက်အသုံးပြုမှုမရှိတာတွေကြောင့်မပေါ့နေပြုလုပ်ခြင်းမရှိကြတာလို့ဆိုပါတယ်။သူတို့ကတိတ်တော့ complaint တော့တိတ်မရှိတော့ပါဘာလို့လဲဆိုတော့၃လတင်းမှလည်းပြန်ပြီးတော့ပိတ်လိုက်လို့ temporary ပိတ်လိုက်လို့ပြန်ပြီးတော့ registration လုပ်တဲ့ ring တားနေပါဒီကတော့တကယ်များသောဖြစ်ရလူတွေဟိုတွေကဖုန်းသုံးဆက်တွေကလည်းအခုကဖုန်းနေရတယ်ကတ်တွေကလည်းဈေးပေါ်လာပြီဆိုတော့ဒေါ်လာကူကထောင်ငါးနဲ့ဝယ်ထားတယ်ဝယ်ထားပြီးတော့သူက registration နဲ့မလုပ်ဖြစ်တာပေါ့တချို့ကလည်းတက်တက်300ဝယ်ထားပြီးတော့အိမ်ထဲမှာမထားပြီးတော့မ300ရာလည်းရှိရောပြန်မလုပ်ကြတာပေါ့လေအဲ့တော့တိတ်ပြီးတော့လည်းဖက်ကတော့ဟိုတိတ်ပြီးတော့မရှိဘူးပေါ့လေဒီ300အတွင်းမှာလုတ်တော့လုတ်တယ်ဒီနည်းရပေါ့ပြီးတော့သူတို့ကလက်ရှိမှာကသူတို့မ300ရာအတွက်ဟိုအပိတ်ကိုခံလိုက်တာပေါ့လေအဲ့လိုရှိပါတယ်လက်ရှိမြန်မာနိုင်ငံမှာမပုတ်တင်ပြုလုပ်ထားပြီးဖုန်းသုံးဆွဲသူဦးရေ53တန်းရှိပါတယ်။ကျမကစုစုသွေးပါ။မန္တလေးမြို့ရဲ့ပထမဆုံး KFC မြန်မာကြက်ကြော်ဆိုင်ကို88လမ်းနဲ့34လမ်းတောက်မှာဒီကနေ့စတင်ဖွင့်လှစ်ရောင်းချရမှာတော့တန်းစီဝယ်ယူသူတွေများပြားနေပါတယ်။ကြက်ကြော်အတွက်ပြည်ရင်းကကြက်သားတွေကိုတန့်ရှင်းစွာသုံးဆွဲထားပြီးဥရောပအစားအစာကိုမြန်မာနိုင်ငံနဲ့တင့်တော်တဲ့အရာသာပြုလုပ်ပေးထားတယ်လို့ KFC မြန်မာ Managing Director ကပြောပါတယ်။KFC မြန်မာကြက်ကြော်ဆိုင်ခွဲတွေကို2015ကစပြီးမြန်မာနိုင်ငံမှာ73ဆိုင်ဖွင့်လှစ်ခွင့်ရရှိခဲ့ပြီးတော့အခုမန္တလေးဈေးကွက်မှာဆိုင်ခွဲတင်စတင်ဖွင့်လှစ်ပြီးတော့ဈေးကွက်ချဲ့ထွင်လိုက်တာဖြစ်ပါတယ်ရှင် DVB ရုပ်မြင့်သံကြားရဲ့ည7နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်ဒီကနေ့အတွက်သတင်းတွေကိုတော့ကျွန်မမိုးမြင့်စင်တင်ဆက်ပေးသွားတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်